အာနာပါနာဗုဒ္ဓလူတတိကမ္မထံကျင့်စဉ်စိတ်ဆွင့်ရင်နဲ့အံ့ပွေဖြစ်ရမြောက်ဆိုတဲ့အကြောင်းကိုပြောခြင်းပါတယ်။ပြီးခဲ့တဲ့လကကျွန်တော်ဟာကေလာသတောင်မှာကျင့်စဉ်တွေကိုအားထုတ်နေခိုင်ငယ်စဉ်ခါကဆရာတော်ဦးနှိပ်ပုံနာနဲ့အမတ်မထင်တွေ့ရှိဖူးမြော်ခွင့်ရပါတယ်။ကျွန်တော်တို့ကြောင်းသားဘဝဆရာတော်ဘာဘုံမှာဆရာတော်နဲ့ဆရာတော်ရဲ့ဆရာဖြစ်တဲ့ကိုရင်တောင်မလေးရွယ်လောက်လို့ထင်ရတဲ့ပုဂ္ဂိုလ်ထူးထွေပေါ်ဆရာတော်ကြီးနဲ့ထူးဆန်းစွာတွေ့ရှိခဲ့တယ်လို့ဆိုပါလေ။ပြောပြတာတွေကိုပြန်လည်သတိရလျက်ဒါပရိသတ်တွေကိုပြောပြခြင်းပါလေ။ AOD တန်းဒေသကြီးငပူတော်မြို့နယ်မြတ်မော်တန်စီတီတော်မှာဆရာတော်နဲ့ဆရာတော်ကြီးတို့စတင်တွေ့ခဲ့ပါလေ။ဆရာတော်ကြီးမှဆရာတော်ဦးနေပုံနာအားဝိဇ္ဇာတို့ဌာနအလုံးပြည်ကိုခေါ်ဆောင်သွားပါလေ။ဂူကြီးတွင်ဗုဒ္ဓရဲ့ခြေတော်ဇတ်ပါရစီတီကိုဖူးမြော်ကြတော့ခွင့်ရပါလေအဓိကတစ်ဆင့်တော်လန်ခီးတိုင်းဆက်သွားပြီးဘုကိုးနေတဲ့ပုဂ္ဂိုလ်သူရသေးကြီးနဲ့တွေ့ဆုံပါတယ်စင်ရိုင်းနဲ့တော်ဝက်တွေအစရှိတဲ့တတော်ဝါတွေကိုတွေ့တော့ပရိတ်တော်ရှင်နေစဉ်ဆရာတော်ကြီးရောက်လာပြီးခေါ်သွားပါတယ်ကြောက်ကူကြီးတစ်ခုတွင်ထူးဆန်းတဲ့တလုံးပေးတဲ့အတွက်တလုံးကိုယူသေးစွာသိမ့်ထားတယ်ခုချင်းဟာသာသနာပြုဖို့လိုအပ်တဲ့အတွက်ပြန်ပြေအောင်တော်လို့ဆရာတော်ကအမိန့်ရှိခဲ့ပါတယ်ဆရာတော်ဦးနှိပ်ပုံနာကမပြန်တက်ကြောင်းရှောက်ထားတဲ့အတွက်ကန်ဆက်တစ်ခုကိုဆရာတော်ကြီးကခေါ်ဆောင်ခဲ့ပြီးဗုဒ္ဓဂုဏ်တော်ကိုရွတ်ဆိုရင်အလားတုံးကလည်းကျေတို့ရွတ်ဆိုရင်ထူးဆန်းစွာရောက်ရှိခဲ့ပုံကိုသတိပြုမိပါတယ်။ဒါကြောင့်ခုပြန်ခီးမှလည်းဗုဒ္ဓဂုဏ်တော်ကိုရွတ်ဆိုရင်မော်တင်ဆုံးကိုဘယ်လိုပြန်ရောက်မလဲဆိုတာသိစိတ်လိုလိုပေါ်တာပါလေ။ဒီလိုသိလိုစိတ်ဖြစ်ပေါ်တဲ့အတွက်မျက်စိကိုမှိတ်မော်တင်ဆုံးကိုအာရုံပြုပြီးဗုဒ္ဓဂုဏ်တော်ကိုရွတ်ဆိုနေရမှမျက်စိကိုအသာမေးဖွင့်ကြည့်လိုက်တဲ့အခါမှာတော့ဆရာတော်ဘာဘုံဟာဆရာတော်ကြီးရဲ့လမ်းညွှန်မိန့်ကြားတဲ့အတိုင်းမော်တင်ဆုံးကိုရောက်လို့မှုအာရုံပြုပြီးဗုဒ္ဓဂုဏ်တော်ကိုပါကိုအရဟံမစရွတ်ဆိုပူဇော်ရင်းသိလိုစိတ်နဲ့မျက်စိကိုအသာမေးလျက်ဖွင့်ကြည့်တတ်ရမှာကျေပြန့်တဲ့ရေပြင်ကြီးပေါ်မှာတည်ရင်နဲ့သွားနေရတာကိုအံ့ဩစွာတွေ့မြင်သိရှိရပါတယ်ဒီလိုသိရှိရတဲ့အတွက်မတော်တဆရေပြင်ထဲပြုတ်ကျသွားရင်ဒုက္ခပဲလို့တွေးပြီးကြောက်စိတ်ဝင်ခဲ့ပါတယ်ကြောက်စိတ်ဒီဝင်လာတဲ့အတွက်မကြည်ရတော့ပဲမျက်စိကိုအမြန်ပြန်မှိတ်ပြီးအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရမ္ပသမ္မတောသူကတော်လောကဝိတုအနုထရောပိုရိတဓမ္မတာယတိသတ္တတေဝမနုဿာနံဘုဒ္ဓောဘဂဝါဆရာတော်ကြီးရောက်ပြီလားခင်ဗျာဆရာတော်ဦးနှိပ်ပုံနာဟာဗုဒ္ဓခွန်တော်ကိုပါကိုအရဟံအစဘဂဝါဆိုအမြန်ဆိုပြီးတိုင်းဆရာတော်ကြီးရောက်ပြီလားခင်ဗျာရောက်ပြီလားခင်ဗျာမျက်စိဖွင့်ရတော့မလားခင်ဗျာတော့အချင်းချင်းရွတ်ဆိုအချင်းချင်းမေးခဲ့ပါလေဒါပေမဲ့ဘာသမောမကြားရပါဘူးမိမိယုဆုတံမပါဆရာတော်ရဲ့ပြောတဲ့လည်းမကြားပါဘူးဆရာတော်ဦးနှိပ်ပုံနာလည်းကြောက်ကြောက်နဲ့ဂုံတော်လေးကိုထက်ထက်အခေါ်ယုဆုနေရင်မှခါကိုအသာကုန်းရဲ့ခြေတော်အုပ်ကိုဆန်းကြည့်လိုက်ပါလေမျက်စိမဖွင့်ရပါဘူးဒီလိုဆန်းကြည့်ရမှအေးဆက်ဆက်နဲ့မာကျော်တဲ့ညာကိုဆန်းမိတဲ့အတွက်အသာပဲမျက်စိကိုမရေတည့်ရဖွင့်ကြည့်တော့ကြောက်ပြင်းနဲ့တွေ့ရပါလေဒါနဲ့ဟိုဟိုဒီဒီလှစ်ပက်ကြည့်တော့မျက်မော်တင်ဆုံးစီဒီရင်းမြတော်ဖြစ်ကြောင်းသိရတဲ့အတွက်အံ့ဩမိပါတယ်ဆရာတော်ဟာအသာထိုင်ချတာမျက်နှာပေါ်မှာချွေးစည်းတွေကိုတုပ်ကြောက်စိတ်ကိုဖြည့်ဖြောက်လျက်ဖြစ်ပျက်ပုံတွေကိုပြန်လည်စဉ်းစားမိပါတယ်။ပြီးရင်သုံးဖြစ်ချက်တခုချလိုက်ပါလေ။ဒါကတော့တခြားမဟုတ်ပါဘူး။ပြီးခဲ့တဲ့ဖြစ်ပျက်တို့ဟာစိတ်ကူးရင်ချင်းစိတ်ပြန့်လွင်ခြင်းကြောင့်မဟုတ်ပဲတကယ်ဖြစ်ရတာဆိုရင်ရခဲ့တဲ့တလုံးဟာရှိရမည်။ဒါကြောင့်ခပန်းကျိုးထိတ်မှခပန်းသေးကိုပုပ်ရည်အားဖွင့်လျက်ထိုင်လာခဲ့တယ်လို့အမှတ်ရတဲ့တလုံးကိုထုတ်ကြည့်ပါလေ။ရောင်လေးဖြောင်ထွက်နေတဲ့တလုံးကိုတွေ့ရပါလေ။စိတ်ကူးရင်မဟုတ်တာတော့တေချာပြီဒီတော့ဆရာတော်ကြီးဘယ်မှာလဲဖယ်ရောက်သွားလဲသိရတယ်ကြီးညိုမိပါလေကျေးဇူးအနန္တရှိတဲ့ဆရာတော်ကြီးအားမော်တင်ဆုံးဖယ်ရောက်ကိုလက်ရရပတ်သုံးချိန်ရှာကြည့်တယ်မတွေ့ရမရှိပါရင်မဟားလာတယ်မျက်ရည်ဝိုင်းလာတယ်တိတ်ကိုတွေ့လို့မြင်လို့ဖူးမြင်လို့စိတ်ရှိလာပါလေဒါကြောင့်ဆရာတော်ဦးနှိပ်ပုံနာဟာဖယ်ရှားကိုဦးချပြီကျေးဇူးရှင်ဆရာတော်ကြီးဖယ်ရားတွေ့ခွင့်ဖူးမြော်ခွင့်ပြုပါဒီကျင်းဒီခါလောက်ခွင့်ပြုပါအောင်လို့တောင်းပန်ပါတယ်အချင်းချင်းကြောပါတယ်ဖင်အားဆိုပြီးအတန်ထွက်လဲတောင်းပန်တယ်ရည်စူးလဲကြောမိပြီအဲ့ဒီလိုလုံနေတော့မောင်မစင်းနဲ့ငါအာတွေ့ရအကြောင်းမထူပါအချင်းရှိတော့ရွှေတကုံစီတီတော်ကိုတွားရောက်ဖူးမြော်ပြီးဒိတ်ထံပြုပါသာသနာပြုလုပ်တွေဆက်လုပ်ပါဆိုတဲ့ဆရာတော်ကြီးရဲ့အတန်ကိုကြားရတဲ့အတွက်ဆရာတော်ဖင်အားရွှေတကုံဖင်အားကရန်ကုန်မှာရှိတာပါပသိမ်မျိုးကိုလှေသိမ်းမောကြုံနဲ့လှည့်ပြီးမှပသိမ်ကနေရန်ကုန်ကိုသိမ်းမောစီခီးနေရမှာမို့ခုတော်လို့မရနိုင်သေးပါဗျာတပည့်တော်ရိုသေးစွာရှောက်ထားပါတယ်လို့ရှောက်ပါတယ်အဲ့ဒီမှာအသက်ရှင်ဆရာတော်က
။ငေါင်းပစင်းရဲ့မင်းအတော်ကိုရှားထားတဲ့တလို့ထုတ်ပြီးတော့ငုံလိုက်ရာဘက်ပဆောင်မှာကတ်ထားပြီးတော့ရွှေတကုံစီတော်ကိုစိတ်ညော့ဂုံတော်ကိုဘကိုနှုတ်ကအတန်ထွက်မဆိုပဲစိတ်နဲ့အမှတ်ရော့လိုက်ကွာအဲ့လိုလို့ဆရာတော်ဦးနှိပ်ပုံကလည်းအံအော်ရင်ခပန်းသီးထဲမှာတလုံးလေးကိုထုတ်ပြီးလက်သေးကင်ထားမှာဆရာတော်ဘယ်ဗျာနော်နော်ဆရာတော်ကြီးအားတန်တက်ကြုံနိုင်ဖို့ဆရာတော်ရဲ့ဖွဲတော်ကိုသိခွင့်ပြုတော်မူပါသနာတော်မူပါလို့ရှောက်တော့အေးငါဟာဘာပြန်ဆရာတော်ပဲကဲအချိန်မရှိဘူးမြေမြန်ခိုင်းတာလုပ်ပြီတော့အဲ့ဒီလိုအမိန်ရှိပြီအသက်ရှင်ပြောက်ွယ်သွားပါလေဆရာတော်ဦးနှိပ်ပုံကလည်းဘာပြန်ဆရာတော်ထွေးအပ်ပပုဂ္ဂိုလ်ထူးရဲ့အတန်ကြာဘက်ကိုမှန်းဆဥချလိုက်ပါလေပြီးတော့ဓလုံးကိုကထွင်းမှာငုံလောက်ချင်မျက်စိမိတ်ရွှေတကုံစရီတော်ကြီးကိုအာယုံပြုအရဟံသဘဂဝါဆုံးကိုးပါသောဘုံတော်ခုံတော်ကိုစိတ်နဲ့ယူဆိုပါတယ်ဒီလိုစိတ်နဲ့ဂုံတော်နဲ့ယူဆိုရာဘဂဝါဆုံးရောက်တော့မျက်စိဖွင့်ကြည့်တော့ရွှေတကုံဖျားဗဟံမုတ်ကိုအံ့ဩထူးဆန်းစွာရောင်းနေကြောင်းတွေ့ရပါလေလူချို့အားဆရာတော်အားရက်ကြည့်နေတော့တွေ့ရပါလေရွှေတကုံစရီတော်ကြီးကိုဒါနဲ့အမြန်တက်ပြီးစနေတော်ရက်မှရှ िख ိုးဦးချဆုတောင်းဒိဋ္ဌံပြုလိုက်ပါလေအဲ့ဒီချိန်ကစပြီးဆရာတော်ဦးနှိပ်ပုံနာဟာသဒ္ဒနာပြုလုပ်ငန်းတွေကိုစတင်လုပ်ရင်းထွက်ရက်စခန်းကျင့်စဉ်လောင်းကိုဆောင်ရွက်တော်မူပါလေကျွန်တော်ဟာဆရာတော်ရဲ့ဖြစ်စဉ်အကြောင်းကိုတွေးမိပါလေအဲ့ဒီလိုတွေ့နေတော့ဟေးမင်းတွေးတွေကိုရက်တော့ကွယ်အချိန်သိပ်ကုန်နေမယ်ငါလည်းသွားစရာရှိသေးတယ်ဆရာတော်ရဲ့ပြောတဲ့အမိန့်တင်ကြားတဲ့အတွက်ဆရာတော်ကမော့ပြီးကြီးညိုလိုက်ပါတယ်ဆရာတော်ဟာသက်တော်93နှစ်ရှိတော်လဲအရွယ်တင်တော်ကြောင့်သိမ့်မဟုတ်ပါဘူးငွေပြီးစားဟောင်းနဲ့စွန်းစားခြင်းဘေးမဲ့တသက်လုတ်ကိုစွန်းစားခြင်းဒါကြောင့်ကိုရည်စစ်လျက်မျက်လုံးစုံစွာဆူးရှတောက်ပြောင်နေပါလေဆရာတော်ဟာညာလက်ကိုရှေ့ထုတ်ဆင်းထုတ်ပြီးကဲဒီပစ္စည်းကိုယူထားကောင်းမှုစွာမပြောင်းအောင်သိမ့်ထားမင်းဟန်းဖြစ်မှထုတ်ကိုဖွင့်ကြည့်ရမယ်မင်းကိုငါပေးတဲ့လောကီလောကုတ္တရာအထောက်ပံ့အမွေပဲအဲ့လိုပြောဆိုမိတ်ပြီးတော့သင်္ကန်းစားနဲ့ပလျက်သင်္ကန်းကျိုးနဲ့ထက်ထက်ရစ်ထားတဲ့အထုပ်လေးတစ်ခုကိုပေးပါလေကျွန်တော်လည်းယူသေးစွာလက်နှစ်ဖက်နဲ့လှမ်းယူပါလေအေးကြင်စင်ကိုကြိုးစားအားထုတ်ဆရာတော်ကြီးတွေမကြခင်မင်းကိုတောင်းဝင်ပေးမယ်တောင်းဝင်ကိုကြေပွန်အောင်ဆောင်ရွက်နိုင်အောင်စိတ်စွမ်းဤအားတွေရှိဖို့လိုတယ်ဗုဒ္ဓနုဒတိကမ္မထမ်းကြင်စင်တဲ့ကားတော်ကိုအဆက်မပြတ်ကြိုးကုပ်အားထုတ်ပါငါသွားမယ်အကြောင်းရှိရင်တော့တန်းတလိုက်ပေါ့ဆရာတော်ဟာတစ်စက်တည်းမိန်ကြပြီးမျက်စိမိတ်လိုက်ပါလေကျွန်တော်လဲဆရာတော်အခုဘယ်ကိုကြွမှာလဲလို့မိန်တော့အဲ့လိုလျှောက်ထားတဲ့ခါဝိဇ္ဇာတို့ထာနေအလုံးပြည့်အတွင်းဒီပေါ်ကိုကြွမှာကြောင်းမိန်ပြီးလက်ရဘက်ကိုလှည့်တဲ့ခါမှာပျောက်ကွယ်သွားပါတယ်ကျွန်တော်လဲဆရာတော်ဟာရီမှန်းကသုံးချင်ဦးချလိုက်ပါလေအဲ့ဒီနေ့ကစပြီးဆရာတော်ပေးတဲ့အမွေကိုကောင်းစွာစောင့်ထိုင်ပြီးရိုသေသိမ့်စီပါတယ်တောလျာနေရာကိုယူဆောင်ပါလေထူချောင်းမှုအောင်မြင်မှုကြောကြားမှုတွေတဟုန်ဖူးဖြစ်လာခဲ့ပါတယ်အမှတ်တသားပါဆရာတော်ချင်းမြေပေးတဲ့နယ်အမွေထုတ်လေးရပြီးကိုလာကြထူးဆန်းတဲ့ဖြစ်ပေါ်ပေါ်လာပါတယ်ကျွန်တော်ဟာအာဂါဒဘွဲတွေထိုးကျင့်စဉ်ကိုပြင်းထန်ကြိုးပမ်းအားထုတ်တဲ့တညမှာပေါ့ကေလာသဆန်တော်ရှင်စီရီတော်မြတ်ရဲ့တင်းနှင်းခွင့်တော်အရမှာဘာမဲဆရာတော်ဖခင်ကြီးပထမဘုဘုအောင်ရသေဦးအောင်နဲ့ဘာဘုန်းခေါ်ဦးလိန်ဘုံနာဆရာတော်တို့ကိုကိုထင်ပြမိန့်ကြားတော်မူပါတယ်အခုခါဘိုးတော်တူဘိုးတော်ရောင်ထွက်ရပေါက်တူရောင်နဲ့ပေါ်ထွက်နေကြောင်းအထူးသဖြင့်ရန်ကုန်မြို့မှာဘိုးတော်တို့ဘိုးတော်ရောင်ထွက်ရပေါက်တူရောင်တွေပေါ်များကြောင်းဒီတူရောင်တွေဟာအသွင်သဏ္ဍာန်မျိုးမျိုးနဲ့လှုပ်ရှားနေပြီးသာသနာကိုထိခိုက်နေနာစေပြီးတော့နောင်လာနောင်သားတို့အားအမွေဆိုးပေးလျက်ရှိတယ်။ဒါကြောင့်သာသနာတော်အရေးဦးထိတ်ထားပြီးတာဝန်ပေးရတာကိုထမ်းရွက်ရမယ်လို့မိန့်ကြားပါလေ။နောက်ပြီးတော့လမ်းညွှန်ဩဝါဒလည်းပေးပါလေ။ဆရာတော်တွေဟာအာနာပါနာဗုဒ္ဓဘာသာနုဒတိကျင့်စဉ်ကိုအစီအမင်းနဲ့စိတ်စွန့်ရည်နဲ့သိတိမဟိတိတိုးပွားစေဖို့45ရက်ကျင့်စဉ်ကိုသင်ကြားပေးပါတယ်ဒီလိုသင်ကြားပေးတော်မူရာမူလအားထုတ်ခဲ့တဲ့ဝိအဟံထွက်လေဗုဒ္ဓလို့မှတ်သားရတဲ့အနေထားမဟုတ်ပဲနည်းစနစ်တစ်ခုတည်ပေးပါတယ်ဝိလေမင်းဆိုပြီးအရဟံသဘဂဝါဆုံးဗုဒ္ဓရဲ့ဂုဏ်တော်ကိုးပါးကိုစွန့်အောင်စနစ်မဲ့အစီအမတ်ကပါတယ်ထွက်လေမှာလူနဲ့ပြမှာဝိဇာတရားဝါလေးကျမ်းမှာချမ်းသာပါစေမေတ္တာကုံတော်ကိုပါရှုထွက်လေမေတ္တာပွားခြင်းကိုအာယုံဆုဆိုင်အထူးအားထုတ်ဖို့စီခိုင်းပါတယ်ဘာမဲ့ဆရာတော်ဘုရားကြီးမှာအာနာပါနာဗုဒ္ဓနုတ္တိကမ္မထံကျင့်စဉ်ကိုအစိမ့်မြစ်စိတ်ဆွမ်းအားမြရရှိစေဖို့သင်ကြားပေးခဲ့ပါတယ်
ပထမဘဘူအောင်ကတော့ကိုခန့်အကာအကွယ်တောက်အင်းနေအစင်တိုင်းတောက်ဖို့လမ်းညွှန်ပေးခဲ့ပါတယ်တဲ့ခုနပြောခဲ့တဲ့အင်းတွေကိုအစီအစဉ်တိုင်းတောက်သုံးစေပါတယ်ယသိဦးအောင်ဟာစစ်ပီးတကုန်းကိုချင်းမြင့်တင်လာခဲ့ပါတယ်ဒီလိုစနစ်တကျဆောင်ရွက်စေပြီးအတိတ်ထံရဲ့အတွင်းနှစ်ချိန်မြောက်ဆရာတော်ကြီးတွေကြွားရောက်ပြီးတရားတော်တွေသင်ကြားပြသခြင်းရှေ့ဖြစ်ကိစ္စတွေမင်းစင်ဘိုးတော်ထွေရပေါ့သူ့ရောင်နေတဲ့တွေကကျင့်သုံးရမယ့်အချက်တွေကိုလည်းသင်ကြားပေးပါတယ်။1334တစောင်းမုန်းလာစံ1982နိုဝင်ဘာမှာရန်ကုန်မြို့စုလေတပ်ပေါ်ရွှေတဂုံစီတော်ကိုဆေးလွတ်ပါလေ။ကျွန်တော်နဲ့နောက်ပေါ်ပြိတ္တနဲ့တူရွှေတဂုံကိုရောက်ရှိပြီးတာဝန်ရှိဖျားလူကြီးတွေနဲ့တွေ့အကျိုးကြောင်းပြောဆိုပြီးလောကီဝိတရားတွေကိုတရားနဲ့ညီဆောင်ရွက်ပြီးရင်ပြင်ဆင်မှုတွေပြုလုပ်ခဲ့ပါတယ်ဒီလိုတင်ကြိုပြုလုပ်ဖွယ်ရာတွေစီစဉ်ပြီးတော့အခါရွှေဘုံစီတော်မြတ်အရှင်မြတ်တော်အရှင်မြောက်ရဲ့တနင်္ဂနွေတော်ခေါင်းလောင်းကြီးရှိရာတဇောင်းတော်ကြီးမှာနေရာယူပြီးအောင်တရားရှိခွတ်ဘုရားဆက်ကိုရည်စူးပြီးတရားရှိပွဲအုံငပြောပွဲဆောင်ဖျားပွဲတွေလှူဒန်းပူဇော်ပြီးဒိဋ္ဌံ၉ရပ်ပွဲကျင်းပခဲ့ပါတယ်ဒီ၉ရပ်တွင်ဘိုးတော်တူဘိုးတော်ရောင်ထရက်ပေါက်တူရောင်တွေကိုတိတ်တိတ်မဟိတ်နေထဲမှာစင်ခေါ်ပြီးတူရောင်ရှင်းလင်းဖွယ်ကြည့်ပြလို့ခဲ့ပါတယ်ဘိုးတော်ဆိုတာဘာလဲဘာကြောင့်ဘိုးတော်ခေါ်တာလဲစသည်ဟောပြောမှုတွေပြုလုပ်ခဲ့ပါတယ်ဘုရားကုံဒီစိတ်ဆွမ်းကြီးပြည့်မီကြပါစေစိတ်ကိုပြုပြင်နိဗ္ဗာန်ဝင်ကြည်ရွှင်ကြပါစေ